Hi အားလုံးပဲမင်္ဂလာနက်နက်ခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကိုကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ရဲ့ Channel ထဲကိုရောက်ရှိလာတဲ့သူရောက်စီတိုင်းဆက်ဆက်ရအောင်ပြကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဒီမနက်မှာတင်ပြပေးချင်တဲ့သတင်းကတော့ AA ကဒီမောင်နှမမှာရှိတဲ့ပြည်သူတွေကိုစစ်ဆောင်ကြဖို့တိုက်တွန်းလိုက်ပါတယ်နော်အဲ့တိုက်တွန်းပြီးနောက်ပိုင်းမှာ NUG ကဒုတိယဝန်ကြီးပေါ့နော်ဦးအောင်ကျော်မိုးဆိုတဲ့သူကဒီ AA ရဲ့လှုပ်ဆောင်မှုတွေကိုပေါ့နော်ဘယ်လိုလုပ်ရမလဲစစ်ဆောင်တွေဘယ်မှာထားရမလဲဘယ်လိုဆိုပြီးမှသူကဝင်ပြီးတော့ချိန်ချင်းထုတ်တဲ့အပေါ်မှာတော်တော်လေးကြီးရိုက်သွားတာဖြစ်ပါတယ်နော်အဲ့ဒီအပေါ်မှာပြောထားတဲ့ဆရာလေးကျော်ဗီဒီယိုဖိုင်ကြည့်ရမှာဖြစ်ပါတယ်เนาะအဲ့တော့ AA ကဘယ်လိုမျိုးချင်းချက်ချက်ထုတ်ထားလဲဆိုတာကိုကျွန်တော်တို့အရင်တွားပြီးမှကြည့်လိုက်အောင်เนาะရခိုင်မင်းမောင်တော်မျိုးကအကြံဖက်စစ်တပ်စခန်းအားလုံးကိုထိုးစစ်ဆင်တိုက်ခိုက်တော့မှာဖြစ်တဲ့အတွက်ပြည်သူတွေအားလုံးထွက်ခွာပေးဖို့အရခတ်တော် AA ကတတိပေးထားပြီမဲ့စစ်ပေးဆောင်ပြည်သူတွေအတွက်ထွက်ခွာသွားရမယ်လွတ်မြောက်နေမြေစီစဉ်ပေးဖို့နဲ့လမ်းညွန်ချက်တွေပေးဖို့လိုအပ်တယ်လို့အမျိုးသားညီညွတ်အစိုးရ NGO လူအခွင့်အရေးဒုဝန်ကြီးဦးအောင်ကျော်မိုးကထောက်ပြပြောဆိုထားပါတယ်ဇွန်လ16ရက်နေ့ဖြစ်တဲ့မနေ့ကည9နာရီအချိန်ကနေစပြီးမောင်နှမမျိုးအတွင်းကပြည်သူတွေအလုံးအမြန်ဆုံးချက်ချင်းထွက်ခွာကြဖို့အရခတ်တော် AA ကတတိပေးချက်ထုတ်ပြန်လိုက်တဲ့အပေါ်စစ်ကောင်စီကိုအမြင့်ပြတ်တိုက်ရမှာဖြစ်ပေမဲ့မောင်နှမမျိုးမှာရိုဟင်ဂျာတွေအများစုရှိနေတဲ့အတွက်ရိုဟင်ဂျာတွေဟာတခြားလူမျိုးတွေလိုလွတ်လွတ်လပ်လပ်သွားလာခွင့်မရှိတာကြောင့်သူတို့တွေဟာတခြားမျိုးတွေကိုထွက်ပြေးတိမ်းရှောင်လို့မရသလိုတခြားမျိုးတွေကိုတွားရင်လဲစစ်ကောင်စီကရိုဟင်ဂျာတွေကိုဖမ်းဆီးမှာဖြစ်တဲ့အတွက်အရခတ်တော် AA အနေနဲ့တေချာလက်ညွန်ချက်ပေးစီခြင်းတယ်လို့ဦးအောင်ကျော်မိုးကဆိုထားပါတယ်။လက်ရှိအရခတ်တော် AA အနေနဲ့တရားအောင်နဲ့တူလို့ပဲနော်။ကာကွယ်ပေးရမှာခက်ခဲမှုတွေရှိပေမဲ့ရတပီသူတွေကိုအကာအကွယ်ပေးဖို့စိန်ခေါ်မှုခက်ခဲမှုတွေကြားမှာအကောင်းဆုံးလှုပ်ဆောင်ပေးဖို့လိုအပ်တယ်လို့လည်းဦးအောင်ကျော်မိုးကဆိုထားပါတယ်။လက်ရှိအကြံဖက်စစ်တပ်ကတော့မောင်တော်မျိုးကိုသူတို့ရဲ့စစ်စခန်းတွေလိုအသုံးပြုပြီးမြို့ပြစစ်စင်ရေးပြုလုပ်ဖို့ကြိုတင်ပြင်ဆင်ထားတာတွေကြောင့်မောင်တော်မျိုးနေပြည်သူတွေအနေနဲ့စစ်ကောင်စီရဲ့ခုခံစစ်ပြင်ထားတဲ့လမ်းမတွေအင်တွေနဲ့အဆောက်အုံတွေပေါ်မှာပါစနိုက်ပါပစ်ဖို့လှုပ်ထားတဲ့နေရာတွေအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ဝေးဝေးကနေရှောင်ရှားနေကြဖို့ကိုလေအရခတ်တော် AA ကတတိပေးထားပါလိမ့်ခင်ဗျာ။ကဲဒါတော့ AA ကထုတ်ပြန်ထားတဲ့သတင်းပေါ့နော်။အဲ့တော့စစ်ရှောင်ကြဖို့ပြောထားတယ်အဲ့ဒါတော့ဒီ NG2 ဝင်ကြီးကဘယ်လိုမျိုးထားပါဘယ်လိုမျိုးရှောင်ပါလို့ပြောတယ်ပေါ့နော်။ဒါပေမဲ့ဒီမှာစစ်ဖြစ်နေတဲ့ကာလမှာဒါမျိုးတွေကလှုပ်ဆောင်ရခတ်တဲ့အပြင်ကိုခုချိန်မှာအေးရပါတော့အခက်ခဲတွေအများကြီးကြုံရတဲ့အချိန်ဖြစ်ပါရနော်ဖွဲ့တွေရပါတော့ဒီ complaint တက်တဲ့အရာတွေရှိတယ်ဒီလူမျိုးနဲ့ပတ်သက်ပြီးတော့လည်းတော်တော်လေးကိုလှုပ်ဆောင်နေရတဲ့အရာတွေရှိရပါတော့အဲ့ကြားထဲမှာအခု तू ကထိုးစစ်ကိုအများအမ်းထိုးစစ်ဆင်နေတာတွေ့ရတာပါတော့အဲ့တော့ဒီမောင်တော်တိတ်မဲ့ကိစ္စမှာလည်းသူတို့ကတကယ်တော့ချင်းချင်းချင်းထုတ်တယ်ဆိုကြတဲ့ကအာဒီကပြည်သူတွေကိုတကယ်ရှောင်စီခြင်းလို့ပြောထားတာပါတော့ဒါပေမဲ့လည်းဒီဒုတိယဝန်ကြီးရဲ့ချိန်ချင်းချင်းကအဆင်မပြေဘူးပေါ့နော်ဘလို့အခြေအနေရှိလဲဆိုတာကိုပြောထားတဲ့လူမျက်ကြော်ရဲ့ profile ကိုကြည့်ရမှာဖြစ်ပါရနော်အဲ့တော့ဆရာလေးမျက်ကြော်ပါပြောထားတဲ့ချက်တော့တော်ပြီမှာ reaction လုပ်ကြည့်လာပါတော့ဒီနေ့ပြောဆိုမယ့်ပြောဆိုချက်တွေကိုနားထောင်မယ့်မိတ်ဆွေများတန်တစ်ခုမြစ်တာရက်ခံပြရစေ NUD လူခွေရဲ့ဒုဝီဒီဦးအောင်ကျော်မိုးအကြောင်းပြောမှဖြစ်တဲ့အတွက်ဦးအောင်ကျော်မိုးကိုထိရင်မခံနိုင်ပါဘူးဆိုတဲ့ဒုဝီဒီဗီဒီယိုကိုကြော်ပါလိုက်ဘာလို့ပြောလဲဆိုတော့နေနဲ့ဝင်းနဲ့မကွက်ရန်သူမှန်းမိတ်ဆွေမှန်းမသိပြောရင်သိမသိမသိတဲ့ကလာဒေတာအချိန်နေလူမှုပယောကဒါတွေကိုသိမကိုက်ဘူးကိုစိတ်ကူးတဲ့ရှိရာကိုရဲ့အမှုမာနမှန်းဆချက်တွေကိုအမှန်ဖြစ်တဲ့အောင်ပြောဆိုချက်များဟာတော်လည်ရင်းအတွက်ထောင်ကြောက်ပြဲဝင်သွားနိုင်တဲ့အခြေအနေပို့လို့ကျွန်တော်တွက်ပြောချင်ဖြစ်ပါတယ်။ဒီနေရာမှာဥအောင်ကြုံတဲ့လူများကြောက်တက်ပြောပါဒီနေ့ဥအောင်ကြုံလို့ပြောဆိုချက်ဟာရွန်ဂျာတွေကိုမောင်းတော့မြုပ်မှုအကတ်တတော်အေးဟာပိတ်ပိုက်တော့မှာဖြစ်တဲ့အတွက်အမြန်ဆုံးထွက်ခွာကြဖို့ထုတ်ပြန်တဲ့ကြေညာချက်ကိုမောင်နှမကဒေသကြီးကိုထွက်ခွာရင်လမ်းညွန်ချက်လမ်းညွန်မြေပုံတဲရဟယင်ဟက်စကီကအိဇဘတ်ဒါရီစီစဉ်ပေးရတာတော်ကစစ်ပွဲကလာဗျအနောက်တိုင်းဝိဆိုဝိနဂရိုင်းဝိအေဘွန်ကန်တွေကအမေရိကန်မှာနေပြီးတော့လူခွေရေလှုပ်ရှားနေကြတာမဟုတ်ဘူးကိုတိုင်းပြည်ကိုလူမျိုးလွတ်မြောက်ရေးအတွက်တပ်ပေးဘောအပေးတိုက်ပွဲဝင်နေကြတဲ့ကောင်းမြင်ကြီးပဲဦးအောင်ကျော်တဲ့ဒီနေရာကလူနဲ့ကျော်တဲ့ဖက်ရှင်တက်ကိုအမြင့်ပြည့်ချိန်မုံနေဖက်ရှင်တက်ကိုတော်လန်နေတဲ့သူမှန်တယ်ဗျာဒီအချိန်မှာမိတ်ဆွေကွာဟုတ်တယ်ဆွေပြဘယ်တော့နေနဲ့ဝင်းနဲ့ပွဲပြီးဝင်းချင်းတက်လို့တင့်နေလို့ကျွန်တော်နေရာကပြောလို့နောက်ပြန်ကအန်ယူဂျီတို့ဝင်းချင်းဦးအောင်ကျော်မို့ဘတ်တူအတော်ရဒီနဲ့ဘတ်တူအာမတ်ခံချက်နဲ့လူခွေကြီးဝင်းကြီးထားလိုက်တို့ဝင်းကြီးခတ်တာလဲဆိုတော့ဒီနေရာကနေတခါလေအန်ယူဂျီအစိုးရအဖွဲ့ပေါ့လူဝင်ဝင်ကြီးဌာနကော CRPH ကော NUCC ကောတက်ခါလေးမေးပါ။ဘာကြောင့်လဲ။ဒီလူရဲ့ပြောဆိုချက်တွေကြောင့်ကျွန်တော်တိုင်းသား EA ကိုတစ်ခုဖြစ်နေ AA နဲ့ကျွန်တော်တို့ NUC တော်လိုင်းကြီးဒီအခြေအနေတွေကမောက်ကမဖြစ်သွားနိုင်စရာဖြစ်လာ
မင်းတို့တယောက်ချင်းထထိုးနေတာငါတို့စိတ်ဝင်စားဘူးငါတို့မွေဦးတော်လည်ရေးငါတို့ဖက်စစ်စစ်အုပ်စုချိန်မုံကြီးမှာပေါ်ဝင်နေတဲ့သူတိုင်းကိုကပက်ခရက်လုပ်ပြီးမိမိရဲ့အတ္တမိမိလူမျိုးစွဲတွေရဲ့ပြောနေတာကျွန်တော်လုံးဝနားမခံဘူးအဲ့ဒီပြောတာကြည့်နားလည်ပြီးလို့ရတယ်ဒါပေမဲ့ဥအောင်ကြော်မိုးပြောနေတာမဟုတ်ဘူး NUG လူခွေဝင်ကြီးဌာနရဲ့ဒုဝင်ကြီးပြောနေတာဖြစ်တယ်ဒီကိစ္စတွေနဲ့ပတ်သက်ပြီး NUG ကဖြေရှင်းရပါလိမ့်တာဝန်ခံရပါလိမ့်နောက်ချက်တက်ပေါ့ပထမတစ်ခေါက်ဘူးရောမှာအေးဟာအစ္စလာမ်ဘာလောင်းအင်ဂျီမီရှိုးလေးဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးဆွဆွဲပြစ်တင်မှုတွေကိုတိုင်ပင်ကြီးဟန်ချက်ကြီးလောက်ကြအပြီးမှာအေးကလည်းသာရှင်းလင်းပွဲတစ်ခုလုပ်တယ်စီဝီချုပ်ဟိုတို့ထုံးမြန်နိုင်ကိုတိုင်တစ်ခါဖတ်ပြောတယ်နှစ်ခါအဲ့ဒီမှာနိုင်ငံရေးကတုံ့ပြန်ချက်ကရှင်းပါတယ် NUG ကိုအစိုးရပြင်ခင်ဗျားတို့ကပြီးမြတ်ပြုခဲ့တာခဲနိုင်ငံရေးဆိုတာအပေးယူ giving day တွေသွားတာနိုင်ငံရေးဆိုတာအထူပါနားလေရနိုင်ငံရေးဆိုတာတော်တော်ကြီးမှုနားလေမှုလက်တွေ့ဆံမှုတိခံမှုကျင့်ဝင်ဆောင်ထိန်မှုနှုတ်ဤဆောင်ထိန်မှုစိတ်ဤဆောင်ထိန်မှုကာယအထွေဆောင်ထိန်မှုတွေနဲ့သွားကြရအောင်ခင်ဗျားတို့စိတ်ကူးရင်းမှာရှိတာတွေကိုခင်ဗျားတို့ပြောချင်တိုင်းပြောမယ်ဆိုရင်နံပါတ်1ဦးအောင်ကျော်ကိုလူခွေဝင်ကြီးဌာနဆိုတဲ့ NUG ကနေနှုတ်ထွက်လိုက်နမမီအဘိဓိကြီးတို့ကပြည်သူကိုကိုစားပြုတယ်ဆိုတော့ကောင်းအောင်ပြောပါကျချင်းနော်ဒီလိုတွေဒဇက်ကထွက်နေတဲ့စကားတွေကပြည်သူကိုကိုစားပြုတဲ့စကားတွေမဟုတ်ဘူးသိကြတာပေါ့ကျောင်းကိုစားမပြုဘာတော့ဒီချက်တွေလူမျိုးတော့မင်းကပြင်းပြင်းထန်ထန်ပြောနေတာလေလို့ကျွန်တော်မေးစရာရှိတယ်နမတိအာကတတော်ကြီးကမြေပြင်မှာစစ်ဆင်နေတာဖြစ်တယ်လက်ရှိအချိန်မှာမောင်းလို့ကိုအပိတန်တိမ့်ပိုက်ဘူးစစ်ပြင်းတမအပူဒီတော့တိမ့်ပိုက်ရံပြေရံစစ်တွေကိုစစ်ဆိုင်တန်ရဲကိုထိုးဖို့ပြင်ဟန်ချက်နောက်ပိုင်းတစ်ခုလုံးကိုအန်စစ်ဌာနတကောလည်းကျန်အောင်တိမ့်ပြီးသားရခိုင်မီဒီယာတပီနဲ့လုံးကိုစစ်ကောင်စီစခဂိမ်းနဲ့ဆုံးဖက်စစ်စုပ်ကိုချိန်လို့မယ်ဆိုရက်အတိနဲ့ရခိုင်ပြည်နဲ့တပီနဲ့လုံးကိုတက်ခတ်တိမ့်ပိုက်တော့ငါတို့ဒီကိုငါတို့တိုင်းသားလူမျိုးစုတစ်ခုအောင်တော့တွေ့ပြီလွတ်မြောက်သွားမယ်တန်းတူညီများအခွင့်အရေးကိုပိုင်ပြတ်ခံမှုနေရရှိမယ်အရေးကိုထူကိုတအတုတပြားမှမခံပဲလုပ်နေတာငါတို့အာမပီလို့လက်မခံလို့မကူညီလို့ဘာလို့တော်လိုက်ရင်တုံ့ပြန်ကြလို့ပါဒီမှာတစ်ခါထည့်ပြမယ်ဆိုတော့ဒီအေးရခိုင်ရပါတော့ဒီဒုသိရှင်ကြပါတော့ဒီလိုမျိုးလူခံပြီးလှုပ်တာတစ်ခါမှမမြင်ဘူးနော်ကမ်ပိန်းပါညာလည်းမမြင်ဘူးပေါ့နော်အဲ့တော့ရှိရင်လည်းရှိလိမ့်မယ်ပေါ့နော်ဒါပေမဲ့တော်တော်ရှားတယ်ပေါ့နော်ကျွန်တော်တော့မမြင်ဘူးပေါ့နော်ဒါအေးနဲ့ချက်နောက်တစ်ချက်ရိုဟင်ဂျာဆိုတဲ့ရခိုင်ပြည်နယ်ကရိုဟင်ဂျာအရေးဟာအစ္စလာမ်ဘာသာဝင်အရေးဟာဥနေဝင်လက်ထက်ထဲကနေချက်အင်္ဂလိပ်လက်ထက်ထဲကအငင်းပွားပွေရာအခြေအနေကြီးအဖြစ်နိုင်ငံရေးထောင်ချောက်အဖြစ်ဖက်စစ်အာဏာရှင်စနစ်ဖက်စစ်အာဏာရှင်တွေဟာသူတို့အာဏာတိုင်းဘုံဘုံသူတို့အခွင့်အရေးရအောင်အမြင်နဲ့ထောင်ချောက်စီမီကစားလိရှိတယ်နိုင်ငံရေးထောင်ချောက်ဟုတ်တယ်အလုံးတည်ပါလားဖတ်ရှင်ပြဦးအောင်ကျော်ကလာတော့ဘောက်နိုင်ငံရေးထောက်ကြောက်လို့ပြောတာပြီးလားရခိုင်ကိုစစ်မနိုင်တော့ပဲရခိုင်ကိုလက်လို့ရမယ်ဖက်စစ်တဟာရိုဟင်ဂျာဆိုတဲ့ခေါင်းနဲ့အောင်မှာကမာကြီးနဲ့ခမရတို့အခွင့်အရေးသမားတွေကိုအော်ပိုင်းတယ်အဲ့ဒါစစ်တပ်အကြစစ်တပ်လုံးစစ်ချင်းနဲ့ပုံစံနောက်ခုတော့ဘာသာကိစ္စလူမျိုးရေးဘာသာရေးတွေးခွဲပြီးတော့ရခိုင်ပြည်နယ်မှာရခိုင်နဲ့ရိုဟင်ဂျာမုန်တီးရေးဘာသာရေးပြိပခါတွေပန်တီးချင်တာပန်ဒီကိုစူးစမ်းတာအရင်ကလည်းလုပ်ခဲ့တယ်အခုလည်းလုပ်နေတယ်နောက်လည်းလုပ်လို့မှအလောက်ကြီးပဲနဲ့ဒီတုံလည်းရောဘလို့ဥစားရှင်းမရှင်းလဲတက်တဲ့နေလာခဲ့ဒီပဲလုပ်ခဲ့ဇွမ်းမလုပ်တာဒူကိုလည်းလုပ်တာတက်တဲ့ချိန်ကျွန်တော်ချက်လမ်းတာနာရီထုံချောင်းလူမျိုးရေးပါလာရေးထုံချောင်းတလောက်တော့မရိတ်စားမိပဲနဲ့ဘလို့ရည်ရွယ်ချက်ဘလို့စိတ်ကူးဘလို့အတွေးခေါ်နေတဲ့ဒီလိုလူစားမျိုးတွေကိုဝင်ကြီးခတ်နေတာလေလို့ခတ်တဲ့သူတွေကိုကျွန်တော်မေးလို့လူစားတော့မလုပ်နဲ့လက်တွေ့လုပ်တာရိုဟင်ဂျာတွေအစ္စလမ်တွေခရစ်ယာန်တွေဗုဒ္ဓဘာသာတွေဂျူးတွေဟိန္ဒူတွေညီသည့်ဘာသာညီသည့်လူမျိုးမဆိုလူလို့သတ်မှတ်ပြီးလူလို့ပြောကြမယ်လူလို့တွေးမယ်လူလို့ဆက်ဆံမယ်လူလို့တန်ဖို့ထားဖို့အတိတ်ကရိုဟင်ဂျာကပမာမတယုံမရှမ်းမကလာမဆိုတဲ့
快家的生气那个啊，我说看见哈，快家十三进步，你得被六千多万停下来，怎么？罗马罗威了，想看吗？但得看没？没人骂的，查那个十楼六年住的，名字是，俺那得看看没有？看没俺漂亮，罗威家那个特别没输赢，两牛接不一样。哈，到了一个了，再看一个。那当然，我米少比阿差肯定呀啦，白手呀，白搞嘛，男女嘛，比比哟，六比零，啊？这没事啊，喏。男女就不一样，哎，你家是米少呀，肯定啊，因为阿多多要为，一对吧，你比，就那个你家的，一十八干的，我肯定老娘没老娘的，你家没钱吧？喏，那我当然嘞，我八大爷讲的，六牛爷讲的，我咱专门听你们讲的，你家干的漂亮。他是十五岁生的，唐朝队伍多少人？他们都会多少人？多少人有什么看法的？叫我信嘛？哎，那信用他们有没？脑中的钱？哎，牛弟，六百零五年的那杜文奇，我们叫我表示下哈。哎，牛弟，隔壁呢？哎，牛弟，苏亚也打不了了，我们叫我打不了了，打够打进去嘛？啊，票没得到，塞了呗，太没得嘛，赔了呗是吧？没定价呀。Okay, no? 把他妈的这，土地、工地的这伢子的收入，不管哪个伢子吃到来的，十次路卡的，表演没搞明白。我带你们啊，也看出来，带那业务的不一样哦。还有几个所谓阿边，对面不怕跌落，这业务员他们表，他们表不，他们伢子容易睡着。别在那里发表嘞，别在那里发表嘞。给侬，那好的侬 ，AI 好的靠啥投币多呗？第一，比如你去偷看那图呗，所以看没水准，是搞我呢？别人爸爸那表多了嘛？喏，干嘛爸比？干嘛都来使用你的爸妈弄你哦？干嘛爸比咯？里面搞的公干比，干嘛都来弄你的爸妈咪哦？过年个那个，过六月就得到了哟。干嘛都不啊？所以阿皮里面不管你，表了，表弄嘛？表使用嘛？表订单嘛？表表表同样嘛？一百钱啊，六千个，六千个，一百钱啊，六千千。给人家来讲，一百的这边投币哟，他当然能币哟。反正就启蒙样嘛，多那样。看明了话，包围两边，各个收益啊，明明是大的，表钱啊，表六千啊，六。看明了，那么看看吧，六。行了，那六表演。你都不要上班了，凭啥子就叫他老天爷？那是一看到老天，超了阿边嘛，牛包十秒，那是十三个了都牛。阿看到老天，那个人得过得个三安的呗？三安的呗，是的。阿罗安牛提出来，在阎王东阳的，别看多了，比你那七里多东里面，把这里东里面安牛鸡，把那牛对面的，所以阿罗就安牛鸡一帮，阿公吧，喏，就那么标准。比计算嘛，喏，都下里面就标准拿咯。第一看计算，图标，我讲招募标准拿喏。下里面就标了的是那个 ，I U G 大概不好报喏。比如没有是卡的呀，第 A 那家的嘛，别的那别端的嘛，喏，别的那别端的，别都踢开拿嘛，别都别踢开的拿嘛，喏。啊，酷啊，谁讲是？你标带的开的车嘛，谁今天那是卡的，没路多嘞，底下那个标标的嘛，喏。多少钱？阿米亚的，多多。当然，就是我写书，没标的，没标的，没标的。第二，没标的，你讲一个。路由仪偷掉的，我看见都空心了，路由仪啊，不是的，在那么老的，我不装路。表弟啊，是的，一看你带，一看你带，没多大几年，都有多少？有没得人多少带？多少有啊？看见都六千，看见都带，看见都九的。最新的是我的啊，看见都带不要，看见都不是两万八五，看见都超过估计，够万八五。好新啊！皮尚素 ，Federal Confederation， 哪里都渣渣欧尼的 ，Federal，Federal， 六块一，六块一。但是啥奥利的努力噶，都比的都努力，荣耀比的都更多啊！都啊，都代表优越，比比上苏，在他表家，哎，他妈的，他没有代表人，他是在我们要启蒙给哪的？启蒙来哪的？纽约是他那都行的，哎，我带你们明白，反正我们要过来用酒店了。这没错 ，Jamie。咱们明年这样，可能都过来用酒店了，我们就不。可能老人家为啥嘛难受了？今天也中了，啥干的？他们就吃一点，吃点苦了，一点，把路干着了。啥干的？在哪路？没过来，在哪路？在哪里？龙皮吧？
ထန်တလန်မျိုးကြီးချင်းကုန်းသွားပြီမျိုးပြမိတော့ပြကြတာဟုတ်တယ်နော်ကောင်းကလေးကုန်းသွားပြီဘာလို့လဲအခုလူရင်းသားသားမအောင်ပါလေဒါကနိုင်နေဝင်ပြီးတော့ခင်ဗျားတို့ကအောင်မလေးချင်းကိုက်ထွက်လာတော်ဒီတော့ပဲပြောချင်းနေနော်ကျွန်တော်ပြောရင်စိတ်ထဲမှာတော်တော်ဒေါသခံဘာလို့ဒေါသခံလဲစိတ်မကောင်းဖြစ်စိတ်ထင်းတာကောင်းပါလေကိုလိုမျိုးကြော်ရင်ဒီလိုဘယ်သူခံရလဲစဉ်းစားလို့မရဘူးဒီလိုကြီးအတွေးကုန်လေရွေးချက်ကဘာကြောင့်အန်ယူဂျီဝင်ကြီးထားတာလဲပါနေရလဲအန်ယူဂျီကဘယ်သူခံတာလဲအန်ယူဂျီရဲ့သဘောထားလာတာဒါလို့ကျွန်တော်တို့သိချင်ပါတယ်လို့ဒီနေ့ကပြောရင်ကျွန်တော်ဟုတ်ပြောမှုတဲ့ပုံဖြစ်တယ်အန်ယူဂျီလူဝင်ဝင်ကြီးနာဒုဝင်ကြီးဦးအောင်ကျော်မို့တဲ့တဲ့ပြောတာဖြစ်တယ်စစ်စင်နေတာတော်လိုင်းရေးကာလလူရမဝင်ခြင်းနဲ့ဒီလိုတလောက်ပါပဲအားလုံးချစ်ကဲဒါတော့ဆရာလေးမြေကျော်ရဲ့ဒီဥအောင်ကျော်မိုးပြောထားတဲ့ဗီဒီယိုဖိုင်ဖြစ်ပါရဲ့နော်အဲ့တော့အားလုံးလည်းစဉ်းစားကြည့်ပါဦးเนาะတခုခုထူးခြားတာရှိတယ်ပြောချင်တာရှိတယ်ဆိုကွန်မန့်မှာရေးခဲ့ပေးပါဦးเนาะဘာလို့ဆိုတော့ဒီပြဿနာကြီးသွားနေတယ်ပေါ့เนาะပထမတစ်ခေါက်ကလည်းအေးအစားထုတ်ပြီးတော့တားရတဲ့အဆင်ပေါ့เนาะအခုတစ်ခေါက်ကလည်းဘယ်လိုအခြေအနေဖြစ်မလဲမသိပါဘူးเนาะဘာလို့ဆိုတော့အခုက UNG ဒုဝင်ကြီးဆိုတဲ့လူခွင့်ရေးပေါ့เนาะဒုဝင်ကြီးဆိုတဲ့အနေနဲ့ပြောတဲ့ခါမှာတော်တော်ကြီးကြီးမားတယ်ပေါ့เนาะအဲ့တော့ပြဿနာတွေမဖြစ်ခင်ပါဘောเนาะဒီအတာမျိုးတွေထုတ်ပြီးတော့ဘောเนาะအင်ဂျင်ဘက်ကလည်းရှင်းတတ်နေလို့တော့အကောင်းဆုံးဘောเนาะပြောချင်တာများရှိတယ်ဆိုကွန်မန့်မှာရေးခဲ့ပေးပါဦးလို့ပြောရင်းနဲ့ဗီဒီယိုကဒီလောက်ပါပဲเนาะအစားဆုံးကြည့်ပေးတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာ